ဒီပီစီဝိုင်းဒီဘက်စီစဉ်ကိုကြည့်ရှုနေရတာဖြစ်ပါတယ်ဒီနေ့ဆွေးနွေးနေတဲ့ခေါင်းစဉ်ကတော့ပြည်တွင်းမှာအလုတ်ကန်ခွင်လန်းနေဘလောက်ရရှိနေပြီလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်ကျွန်မအခုကဗျာဆရာနဲ့မိတ်ဆက်ပေးပါမယ်ကဗျာဆရာကတော့ပိုင်တက်နယ်ဖြစ်ပါတယ်ဆရာမဒီမှာဆွေးနွေးတာရင်းနဲ့ပတ်သက်ပြီးတော့ဆရာမပြောစရာတွေရှိမှာပေါ့နော်အဲ့ဒါလေးနည်းနည်းလောက်ဖြည့်ပြီးပြောပေးပါဆရာမအခုနပြောသလိုပဲအဲဟိုဘက်ကဆွဲဆောင်တယ်ပြပောက်ထွက်တယ်ဆိုတာကပြည်တွင်းမှာလောက်ကင်ခွင်လန်းနေနေပါလို့လို့ပြောတယ်ဆိုပေမဲ့တစ်ဖက်ကလည်းဆွဲဆောင်နေတဲ့အချက်တွေရှိတယ်ဟုတ်ကဲ့အဲ့တော့ကျမတို့တွေကဒါကြောင့်မလို့ပြည်တွင်းမှာဒီရင်းနှီးမြှုပ်နှံမှုတွေကိုလည်းကျမတို့ကအများကြီးပြည်တွင်းရလုပ်ငန်းရှင်တွေကိုလည်းအားပေးတယ်နိုင်ငံတော်ကလည်းတက်နိုင်သမျှချင်းငွေတွေရောအကုန်လုံးပေါင်းစုံပံ့ပိုးပေးနေတယ်အခုဆောင်ရွက်နေတာတွေအစီအမံတွေလည်းအများကြီးချမှတ်ပြီးဝန်ကြီးဌာနတွေအကုန်လုံးနော် SME တွေဖွံ့ဖြိုးရေးတွေရောလုပ်နေတယ်အဲ့တော့ကျမတို့စီမှာရှိတဲ့ဒီပေါ့ Labor Exchange Office လေးကျမတို့ရဲ့လောက်ကင်နဲ့လုပ်သမားရှာဖွေရုံနေရပြည်တွင်းအလောက်ကင်အတွက်ကိုလည်းကျမတို့ကအလုတ်သမားမှပုံတင်ပေးတယ်တင်ပြီးတော့အလောက်ကင်ရှာဖွေလိုတဲ့လူတွေကိုသူတို့ရဲ့ဟိုအရေးချင်းနဲ့တင့်လျော်တဲ့ kait ညီတဲ့เนาะအလုတ်တွေကိုရရှိဖို့အတွက်ကျမတို့ကအလုတ်ရှင်တွေဆီကလာတဲ့အမှားစာတွေကိုလက်ခံပေးတယ်အစိုးရဌာနတွေရောတမတွေရောပုဂ္ဂလိကတွေရောငါးဦးနဲ့ငါးဦးထက်ရှိတဲ့ပုဂ္ဂလိကလုပ်ငန်းတွေတမတွေအဲ့ဒီဖက်ဆက်တွေဒီရရတဲ့အလုတ်ရှင်တွေရဲ့အလုတ်သမားလိုအပ်ကြောင်းတောင်းကြတာအမှားစာတွေမှာပါတဲ့လိုအပ်ချက် requirement နဲ့ job description နဲ့ kait ညီတဲ့အလုတ်သမားတွေကိုကျမတို့ဆီမှာလာရင်မှပုံတင်နိုင် job seeker တွေနဲ့ matching လုပ်ပေးပြီးတော့ကျမတို့ကစုဆောင်းပြီးတော့လုတ်ရှင်တွေစီကိုပေးပို့ပေးတယ်ဒါကခုနပြည်ရင်းလုတ်ကင်ပေါ့နော်ဒါအဲ့ဒီလိုပဲပြပသွားပြီးလုတ်ချင်တဲ့လုတ်သမားတွေခုနတရားမဝင်သွားရင်ကျမတို့ကသက်ဆိုင်ရာနိုင်ငံရေးဥပဒေနဲ့အကာအကွယ်ပေးလို့လည်းမရဘူးကျမတို့တွေကဆောင်ရွက်ပေးလို့မရဘူးကိုယ်နိုင်ငံသားဒါကြောင့်မလို့တို့တရားမဝင်သွားတဲ့အရာတွေတက်နိုင်သမျှ short ချပြီးတော့ကုန်ကြမ်းစိတ်တွေရောကြအောင်နောက်လုပ်ငန်းစဉ်တွေကိုပို့ပြီးတော့ရှင်းလင်းလွယ်ကူအောင်သွားရတဲ့လုပ်ငန်းစဉ်တွေနောက်ပြီးတော့တို့အနေနဲ့တက်နိုင်ဆုံးကုန်ကြမ်းစိတ်တွေကိုဟာလာနည်းနိုင်သမျှနှဲအောင်ဒါတွေကိုကျမတို့ကစီမံဆောင်ရွက်ပြီးလုပ်ပေးတယ်နောက်ပြီးတော့ပြပလုတ်ကင်သွားချင်တဲ့လူတွေကိုလည်းကျမတို့ရဲ့လေပါရုံးတွေမှာပြပလုတ်သမားမှတ်ပုံတင်ကိုလုပ်ပေးတယ်လုပ်ပေးပြီးတော့ဒီဟာနဲ့သူကဗာလဲဆို PJ ဆိုတော့ passport for job ပေါ့နော်ပြပသွားလုပ်ဖို့တဲ့ PJ အဲအရာတွေလုတ်ထိုင်အောင်လို့ passport လုတ်ထိုင်အောင်လုပ်ပေးတယ်နောက်ပြီးတော့ကျမတို့ကဟိုမှာဟိုစကန်နေပေါ့နော်ဖွင့်လှစ်ပေးပြီးတော့အဲ့ဒီမှာလည်းကျမတို့ပြည်ထောင်စုဝန်ကြီးဌာန SB တို့နဲ့ပူပေါင်းအဖွဲ့တွေနဲ့အဲ့ဒီအရာလည်းဒါ passport ဆောင်ရွက်ပေးတဲ့ဟာတွေကနေဆက်စကန်နေမှာလေလုတ်ပေးတာတွေရှိတယ်ဒီမှာပေါ့လုတ်ပေးနေတာအဲ့တော့ဆရာဦးကျော်တော်ဆရာမပြောပြလာတော့တော်တော်လေးကိုအဆင်ပြေနေတယ်ဆရာအဲ့တော့ဟိုအစိုးရအလုပ်သမားဝန်ကြီးဌာနအမြဲတမ်းပြောတယ် agency တွေနဲ့ပူးပေါင်းပြီးဆောင်ရွက်တယ်ဟုတ်ပါပြီ agency တွေနဲ့ပူးပေါင်းဆောင်ရွက်တယ်ဘယ်လောက်ထိကြောက်ဖို့ကောင်းလဲဆိုရင်ပြည်ပကစင်ကကုမ္ပဏီပြည်ပကအမတ်ကုမ္ပဏီနဲ့အဲ့ဒီ agency နဲ့စာချုပ်ချုပ်ဆိုပြီးတော့အလှညာရညွှန်ကြားချက်နဲ့ပင်လုံခန်းမှမှာရောင်းတယ်နေစားမှာရောင်းတယ်အဲ့ဒါတွေကအစိုးရစီမှာတရားဝင်မှတ်ပုံတင်တာမဟုတ်ဘူး agency တွေဟာလောက်ကန်ခွင့်ကိုအကြောင်းပြုပြီးတော့မှပြည်ပထွက်ခွာမဲ့အလုပ်သမားတွေစီကစင်ကရောင်းတယ်အမခန့်ရောင်းတယ်ဒါဒီတရားဝင်မှုလုံးဝမရှိပါဘူးဒါကြောင့်မို့လို့ agency တွေနဲ့လုပ်တယ်ဆိုတာကိုဘယ်တော့ရိုးသားတယ်လဲကျွန်တော်လက်ထက်မှာတော့မရိုးသားတဲ့အချက်လက်တွေရှိတယ်ကွန်ရက်တွေကစပြီးတော့သူတို့မကောက်တော့ဘူးပြပထွက်မှာအလုပ်သမားတရားကိုကြံ့ဝင်တထောင်စီပေးမှလက်မှတ်ထိုးတယ်အဲ့ဒီဟို MOEAF ကိုတနှစ်တာဝင်ဝယ်စရင်အသုံးဝယ်စရင်တည်းမှာဟိုဘာအတွက်ဘယ်လောက်ဆိုတာသုံးတာရှိပြီးတော့သူတို့အလုပ်သမားတယောက်စီကတထောင်စီကောက်ပြီးတော့ပန်းဘလောက်ရတဲ့နေမှာနိုင်ငံတော်အခွင့်ဘလောက်ပေးတယ်ဆိုတဲ့ဇယင်းမပါဘူးနောက်တစ်ခုကပြည်ပမှာ2014မှာဒီလိုထိုင်းနိုင်ငံမှာဒီလိုဆိုင်းမုတ်ကြီးကပ်ပြီးတော့မြန်မာနိုင်ငံသားတွေကိုပြန်ပို့စေဆိုပြီးတော့ဘတ်ငွေတထောင်စီကောက်တာဘတ်ငွေပေါင်း3ဘီလီယံဒီပိဆံကိုကျွန်တော်ဒေါန်ဆန်းစုကြည်နဲ့ပြောခွင့်ရတုန်းကလေပြောခဲ့တယ်ဒီပိဆံတွေကိုဒေါန်ဆန်းစုကြည်တာဝန်ရှိတဲ့အချိန်ကာလမှာဒီဆိုရတက်လက်ထက်မှာဒီငွေတွေကိုပြန်တောင်းပါဒါဒီထိုင်းကိုရောက်နေတဲ့အလုတ်သမားတိုင်းစီကယူထားတာဒါကိုပြည်ပရောက်နေတဲ့အလုတ်သမားတွေရဲ့ကူညီစောင့်ရှောက်ရေးမှာတောင်းပါဆိုတာကျွန်တော်မြန်မာအစိုးရဝန်ကြီးဌာနအကြိမ်ပိုင်းများစွာလူချင်းတွဲလို့လေးစည်းဝေးမှာလေးပြောတယ်စာနဲ့လေးပို့တယ်ဒါနဲ့ဒီနေ့တီရှင်တီပြည်ပကိုထွက်နေတဲ့အလုတ်သမားတွေစီမှာပွဲစားတွေပဲခေါင်းပုံဖျက်ဖျက်ထိုင်းအစိုးရကပဲခေါင်းပုံဖျက်ဖျက်ကျွန်တော်တို့နိုင်ငံကအလုတ်သမားဝန်ကြီးဌာနနဲ့အစိုးရပြီးဘာမှပြောမှုစိတ်တာဒီနေ့တီရှင်တီပြည်ဆိုင်မှာတောင်းလိုက်တာအရင်ဝင်နေဖို့ကောင်းပါတယ်အဲ့တော့အကိုတို့ဒီဥစ္စာမှာထဲချုပ်လုပ်ငန်းတွေမှာရောအလုတ်သမားဥယေကတိုးလာသလားအလုတ်ခတ်နိုင်စွမ်းပေါ့နော်အလုတ်ခတ်နိုင်စွမ်းဆိုတော့ order တွေရရှိလာတဲ့ဒီ peak season ဖြစ်တဲ့အတွက်အလုတ်ခန့်နိုင်စွမ်းနေတိုးလာပါတယ်ကျွန်တော်ဖြည့်ဆွက်ပြီးပြောချင်တာပေါ့နော်အကယ်၍ကျွန်တော်တို့မှာဘယ်လိုဖြစ်လဲဆိုမြို့ပြမှာပဲလာလုပ်နေကြတာဆိုတဖက်မှာလည်းဘယ်လိုပြဿနာတက်လဲဆိုတော့ infrastructure တွေကမရှိဘူးကျေးလက်သွားပါပြောတော့မီးမရှိတဲ့အတွက်ကျွန်တော်ကဘာနဲ့သွားမလဲဆိုတော့ဒီကလာပြီးတော့လဲနေတာပေါ့ဒီပြဿနာအဲ့တော့ကျွန်တော်ကအချက်ကျွန်တော်တူဒီစင်တာပြောချင်တာရေရှည်ရေတူပေါ့နော်စာပေးလုပ်ပါ plan ပြင်ဆွဲပါပေါ့နောက်ရှေ့ရလူဆွဲထားတဲ့ plan ကောင်းတယ်ဆိုလဲလိုက်လုပ်ပါပေါ့နော်အရှေ့ရလူဆွဲလို့ဖယ်လိုက်မယ်ဆိုပြီးတော့เนาะအစနေပြန်စရတာ ਨੇ ကျွန်တော်တို့တိုင်းပြည်မှာတော်တော်လေးယွာလည်နေတာကြာခဲ့ပါဘူး။ဆိုအဲ့ဒါမျိုးတွေမဖြစ်စေချင်တော့ဘူးပေါ့နော်။ဟုတ်ကဲ့။အဲ့တော့ကျေးလက်ကလူကဟိုမြို့ဟိုလာတယ်မြို့လာသူ့မှာအိမ်နေလဲ ready မရှိဘူး။မြို့ပြလူတွေလည်းကြက်ကုန်တော့သူခင်ဗျာတင်းချင်းကြက်ကြက်နဲ့နေရတယ်။နေရတော့တခါကုန်စင်းနှုံးနေရလဲအော်တိုတွေတက်နေ။ဆိုတော့ဒီဘက်မှာလည်းလက်ကတိုးပေးဒီဟာတွေကကြာရေးသူ့မေရိုက်တယ်လို့ပဲလဲနေတော့တာပဲ။
So, Chilago, Pimpiome, so in Chilaka will a mutu, mutama to Lenin Abetomer. So, to show good one in Aga, Pinachin Sina, get Philippine, Pinachin Sinitore, Tunanga Joshi, Tunanga with Mayan Lera, Pinachin Sinitora, who negative Unicilu Miao, Trotwara, a two men in our Mohawk. A Joshi or Blue don't have literary, Milan in the Shabu, which you know, Japanese. Okay, okay. အဲ့တော့ဆရာကအဲ့တော့ပြည်တွင်းမှာလည်းလောက်ကိုင်းကလည်းမရဘူးမရဘူးဆိုရင်တော့လူတွေကထွက်ကြမှာပဲပေါ့နော်အဲ့တော့ပြည်တွင်းမှာလောက်ကိုင်းမပင်းနိုင်တဲ့အတူတူပြပောက်ရောက်နေတဲ့လူအဆင်ပြေအောင်အတွက်ပေါ့ဝိထာနာအနေနဲ့ဘာတွေများဥစားပေးပြီးတော့လှုပ်ဆောင်မှုရှိတယ်လဲဆရာမဆရာပြောသဘောလာစာပို့ရလို့သွားတယ်ထိုင်ဘယ်နိုင်ငံဖြစ်သွားဒီမှာဒီလိုလောက်ကိုင်းခွင့်လန်းမျိုးတွေပြန်ရမယ်အ
ိုင်ငံမှာတွားပြီးမလုပ်ချင်ဘူး။အကြောင်းမျိုးမျိုးကြောင့်တွားပြီးတော့လုပ်ရတာဖြစ်တဲ့အတွက်ကြောင့်ဒါတွေကိုကျမတို့ကဦးစားပေးပြီးတော့လုပ်ရမှာဖြစ်တယ်။နောက်ပြီးတော့ခုနပြောတဲ့ဟိုပြပကပြန်လာတဲ့လူတွေကိုကျမတို့ဝင်ကြီးဌာနအနေနဲ့ဆိုရင်လည်းဥမာဂျပန်ကိုကျမတို့ technical intern training နဲ့စေလွှတ်တယ်။အခုပြီးခဲ့တဲ့2019အောက်တိုဘာလဆိုလို့ရှိရင်ကျမတို့ကပြန်လာတဲ့သင်တန်းဒီဂျပန်နေပြန်လာအလုပ်လုပ်ပြီးပြန်လာတဲ့မြန်မာလူသားတွေကိုသူတို့ရဲ့ရရှိလာတဲ့ကျွမ်းကျင်မှုတွေသူတို့လုပ်ကင်ခဲ့တဲ့အလုပ်ကင်နဲ့ပတ်သက်တဲ့ skill တွေနဲ့တော့သူတို့က language တွေလည်းကျွမ်းကျင်လာပြီးသားဖြစ်တယ်။အဲ့ဒါတွေနဲ့ပြန်ပြီးတော့ဒီမြန်မာနိုင်ငံမှာလာပြီးရင်းနှီးမြှုပ်နှံနေတဲ့ဂျပန်ကုမ္ပဏီတွေမှာပြန်ပြီးတော့အလုပ်ကင်တွေရရှိအောင်ကျမတို့က job matching event တွေပေါ့အလုပ်ကင်ချိတ်ဆက်ပေးတဲ့ပွဲတွေကိုကျမတို့ကတန်ယုံနေနဲ့အခုပူပေါင်းပြီးလုပ်တယ်။အဲ့တော့ဂျပန်တန်ယုံပေါ့နော်ရန်ကုန်မှာရှိတဲ့ဂျပန်တန်ယုံနဲ့ကျမတို့ဝန်ကြီးဌာနပူပေါင်းပြီးတော့ဆောင်ရွက်ခဲ့တယ်။အဲ့ဒီမှာဆိုရင်ဂျပန်ကုမ္ပဏီတွေပေါ့မြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံနေတဲ့ဂျပန်ကုမ္ပဏီတွေကလည်းလာပြီးတော့အလုပ်ခေါ်ခြင်းနဲ့ဂျပန်ကုမ္ပဏီတွေနဲ့ဒီပြန်လာတဲ့သင်တန်းသားလုပ်သားတွေနဲ့စိတ်ဝင်တစားဆွေးနွေးပြီးတော့မှကျမတို့ဒီလိုမျိုး matching ပွဲတွေကိုဒါအဲ့ရနေစပြီးတော့ဇက်တိုက်ကျမတို့ကစီစဉ်ဆောင်ရွက်ရရှိတယ်။နောက်တစ်ခါကျတော့ဒီဟိုကလည်းအဲ့လိုပဲကိုရီးယားကနေကိုရီးယားကိုကျမတို့ကအစိုးရပြည်ပအလုပ်ကိုင် agency တည်ထောင်ပြီးတော့မှကျမတို့က employment permit system နဲ့လွှတ်တယ်မြန်မာလူသားလွှတ်တဲ့အတွက်အဲ့ကိုရီးယားပြန်လာတဲ့အလုပ်သမားတွေကလည်းကိုရီးယားမှာအလုပ်က၄နှစ်နဲ့10လလောက်ခွင့်ရတယ်။ရပြီးတော့တစ်ဆက်တည်းအဲ့ဒီအလုပ်ကိုမပြောင်းမဲနဲ့သူကဆက်လုပ်တယ်ဆိုလို့ရှိရင်လည်းနောက်ထပ်သူက extension ရတယ်တချို့ကြောင့်မပြေသေးဘဲနဲ့ပြန်လာပြန်လာတဲ့လူတွေကိုလည်း re-entry စနစ်နဲ့ပေါ့ကျမတို့ကတခါပြန်ပြီးတော့သူတို့နိုင်ငံကိုပြန်သွားပြီးတော့ပြန်လုပ်ချင်တယ်ဆိုလုံနိုင်အောင်လို့လည်းအဲ့စနစ်နဲ့လည်းဟိုကိုရီးယား HRD နဲ့ပူးပေါင်းလုပ်ပေးတာရှိတယ်ဝန်ထမ်းကတော့တော်တော်လေးလုပ်လုပ်ပေးနေတယ်ပေါ့ပြန်လာလို့ရှိရင်သူတို့အဲ့ကိုရီးယားနဲ့ HRD ကိုရီးယား HRD နဲ့ကျမတို့ဝန်ကြီးဌာနပေါင်းပြီးတော့ happy return program နဲ့ပေါ့နော်ပြန်လာတဲ့လူသားတွေကိုဟိုဒီမှာရှိတဲ့ကုမ္ပဏီတွေကိုရီးယားကုမ္ပဏီတွေပဲဖြစ်ဖြစ်တခြားကုမ္ပဏီတွေမှဖြစ်ချိတ်ဆက်ပြီးတော့ပြန်ပြီးသူတို့ရလာတဲ့ scale နဲ့ kaitnya လုပ်တယ်မှာလုံနိုင်အောင်လည်းကျမတို့ပြန်စီစဉ်ပေးတယ်အဲ့တော့ညီကောင်ချုပ်အနေနဲ့ပေါ့နော်ကိုရဲနိုင်ဝင်အဲ့တော့မြန်မာနိုင်ငံမှာရှိတဲ့ဒီအလုပ်ကံခွင်လန်းတွေတိုးတက်လာဖို့ဘယ်လိုအကြံပြုချင်လဲအဲ့ဒါလေးနည်းနည်းလောက်ခွင်လန်းတွေတိုးတက်လာဖို့ဆိုရင်အရေးကြီးဆုံးက layer site ပြိုးရေးနိုင်ငံဖြစ်တဲ့ကျွန်တော်တို့တမ်းပြီမှာနော် layer မြေပြဿနာကိုပြည်ပြည်မဖြေရှင်းနိုင်ဘူးဆိုအဲ့ဒီအလုပ်လက်မဲ့တွေအများကြီးထွက်လာလိမ့်မယ်ဟုတ်ကဲ့နော် layer မြေနဲ့ပတ်သက်တဲ့မြေယာအရင်းအနှီးဈေးကွက်နှီးပညာနဲ့ပတ်သက်ရင်လည်းအစိုးရကစနစ်တကျမူဝါဒတွေချမှတ်ရမယ်လက်တွေ့အကောင့်တွေခေါ်ရမယ်တစ်ခါကနောက်တစ်ခါမြို့ပြမှာလုပ်လာတဲ့ဒီလုပ်ငန်းတွေနဲ့ပတ်သက်လာရင်နော်ကြွညင်လုတ်သားလေ့ကျင့်ပြူထောင်ရေးလို့ကိစ္စမျိုးတွေမှာကျွန်တော်တို့ကဟိုဟိုဝင်ကြီးဌာနတစ်ခုတည်းကိုအားကိုးနေလို့မရဘူး။နော်လုပ်ငန်းခွင်အလိုက်လဲကျွန်တော်တို့လုပ်လို့ရမယ်။ဟိုကြွညင်လုတ်သားလေ့ကျင့်ပြူထောင်ရေးလုပ်ငန်းတွေလုပ်ရမယ်။ဒါကအရေးကြီးဆုံးကဘာလဲဆိုတော့အနည်းဆုံးကျွန်တော်တို့တိုင်းပြည်ရဲ့အလုပ်လမ်းမဲ့ပြဿနာရှော့ချရေးအလုပ်ကံရရှိရေးမှာအလုပ်ကသားစေးကွက်အလွယ်တကူဆုံးဘယ်မှာရှိနေလဲ။အဲ့ဒါကိုဖွင့်ပြအောင်လုပ်ရမယ်။အဲ့တော့ဆရာဦးကျော်တောင်ဒီမှာအဆင်မပြေဘူးဆိုလို့ရှိရင်နိုင်ငံသားကိုလာမယ်နိုင်ငံသားမှလာရင်လည်းနိုင်ငံသားမှလည်းပြဿနာတွေတက်မယ်အဲ့တော့ပြည်တွင်းမှာရှိနေတဲ့အလုပ်ကိုင်ခွင်လန်းတွေပေါ်များလာဖို့ဘယ်လိုအကောင်းဆုံးအကြံပြုချင်လဲနှစ်ခုကျွန်တော်အချင်းချင်းပြောပါမယ်အချိန်နဲ့အချိန်အခါရကျွန်တော်တို့ဆယ်စုနှစ်နဲ့ရှိပြီးတော့နိုင်ငံသားကိုအလုပ်သမားတွေထွက်ကောင်းထွက်ရနိုင်ပါတယ်အဲ့ဒီမှာပြည်ပထွက်ခါတဲ့အလုပ်သမားတွေအနေနဲ့ခေါင်းပုံဖြတ်ရှင်ဘဝကလွတ်အောင် MOU စနစ်ကိုအကောင့်တွေဖော်မယ်ဆိုရင်ရက်ကြီးအပေါင်းဘဏ်အပေါင်းအလညာညီမျှရှင် MOUရကြေးဆိုတာကရကြေးအောင်ချိုးရဖြစ်ဒီအဲ့ဒီရက်ွယ်ကြေးရွာကသွားမယ်အလုသမားရဲ့ကိုရေးရှဲလဲလွယ်လွယ်ကူကူမြန်မြန်ဆန်ဆန်ရနိုင်မယ်အဲ့ဒီအလုသမားပြပတ်ကိုသွားမယ်ငွေကြေးဥမာဟိုတသိန်းကုန်ပဲနှစ်သိန်းကုန်ပဲဘဏ်ကစိတ်ပေးလိုက်တယ်နော်ပြီးတော့မှအဲ့ဒါအလညာအလုသမားဝင်ထားပူပေါင်းတယ်ဒီအတွက်မှန်ကန်တဲ့ကိန်းဂဏန်းကိုမြန်မာတန်ရုံးကတဆင့်ဘဏ်ကတဆင့်တရားဝင်လာမှာဖြစ်တယ်အလုသမားရဲ့လုံခြုံရေးရောငွေကြေးလုံခြုံရေးတော့ဈာတင်းမှာပွဲစားလူတန်းစားရဲ့ကောင်းမှုဖြတ်ရှင်ရကင်းသွားမယ်လို့ကျွန်တော် MOU စနစ်ကိုအကြံပြုချင်တယ်နောက်တစ်ချက်ဆရာမတစောပြောသွားသလိုဟိုပြည်တွင်းမှာတော့အခြေခံလူတန်းစားတွေဖွံ့ဖြိုးဖို့အတွက်ဟို SME ဆိုတာရှင်းမှုတွေတည်တည်နဲ့တော့မလုံလောက်ဘူးမြေဒါအပြင်အဓိကကနည်းပညာတွေလေးပါဖို့လိုပါသေးတယ်ဒါကြောင့်မို့ပြည်စီယာတွေအများကြီးကိုအစိုးရတည်အနေနဲ့မူဝါဒခံခံမှမှချပြီးတော့မှလုပ်ပါလို့တိတ်တုံးရှင်ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဆရာဦးအောင်မြင်ပြည်တွင်းလုပ်ငန်းရှင်တယောက်အနေနဲ့ဘယ်လိုအကြံပြုချင်လဲဒီပြည်တွင်းအလုပ်ကိုင်ခွင့်လန်းတွေပိုလာတာနဲ့အမြတ်ဒီမှာလည်းအလုပ်ကိုင်ခွင့်လန်းတွေပိုလာတာနဲ့များဒီ GDP လည်းတိုးတက်မယ်တခြား sector တွေလည်း
Pupido Taya Lama Pono. Okay, now General Group, Lone Twenty Kisarule, a Thai of Short China method. At all, Jay did up Pumbu, Pimono, Pidimashi, SMB, Pumbu, Tibule, Muarabo, Adiga Piotro, Kunina Muarano, a Colon Kuni Basura, Chenorule, Nipina Kuni, the Muara Kuni, Pibono, infrastructure, a Kuni, two down, one below, you know, the Pietana, Pishino Mia Pietana, Hobulo, General Junjibar. Okay, okay, how? She's the Mare, tomorrow, or Tinis Sunni Dora Council, but the Vijamaro, the Bora said Nali Kautara Shivare. At Aga, Birima, Aloka, and Quinlani, Bomia Lavi, last ready council will look Taraba. So don't Yaga Nungaro, Bomia Lavi, Lubiovare, Janet, Chesson, Kone Yaga Nungaro, Mabomia, the Bulubiovare, Aro, Tama, Kabiasi, Ale, Yogabari, Kabiasi, Abari, Yipotal, and Natangiama. So no, I can't, I mean, you never cheat. I don't do one. Quinlan, you mean, Gaudia. Maru Lenda Paddy, Sandandandra. Maru Quinlan, you pan me, Black Gong. I don't know if you have a lot of people who are in the world. I don't know if you have a lot of people who are in the world. I don't know if you have a lot of people who are in the world. I don't know if you have a lot of people who are ตุบายาตมารีนาเยกุญญีวะติอุกระผิดละไหนในควินเยมาควินแลมาငါတို့နိုင်ငံလေးอ่ะအလုံးကန်ရှားပါမှုနဲ့ရင်ဆိုင်နေရတယ်ငါတို့နိုင်ငံလေးမှာတင်ယူရန်တက်မြောက်ရန်မလိုတဲ့ပြမဆူတရားရှိတယ်တုံးမကုံဖုံးမကုံနဲ့ဌာနတရားရှိတယ်တခဲတဲ့အာတွေးရမလိုတဲ့နေအောင်ရရှိတယ်ငါတို့နိုင်ငံလေးอ่ะချွေးတဲ့အာများတော့ဖိတဲ့ဆိုးကျိုးနေပါကြမှာလေလောက်အာရင်းမင်းနဲ့တိုက်ရချိုးကြတဲ့ငါတို့ခွေလန်းရယူကြမှာလေ ဒီနေ့ဆွေးနွေးခဲ့တာကတော့ပြည်တွင်းမှာအောင်မြင်တဲ့ကိုကြီးစားတရားကငါတို့နိုင်ငံလေးရဲ့ကိုယ်စားလှယ်ဖြစ်ပါတယ်။ပိုင်းသိနေပါ။ဒီနေ့ဆွေးနွေးခဲ့တာကတော့ပြည်တွင်းမှာအလုပ်ကင်ခွင့်လန်းနေဘလောက်ရရှိနေပြီလဲဆိုတဲ့ခေါင်းစဉ်ဖြစ်ပါတယ်။ဒီစီဇန်နှစ်ပတ်သက်ပြီးဝေဖန်ကြံပြုကြတဲ့ဆိုရင်တော့ DBC Wire တပည့်ရဲ့ Facebook စာမျက်နှာမှာဝင်ရောက်ကြံပြုနိုင်ပါတယ်။အီ